ချင်းကတဆင့်ဖြစ်ပွားနေတဲ့ဂျပန်အုံနောက်ရောင်ယောဂါဟာအခုနှစ်မတ်လကနေစတင်ဖြစ်ပွားခဲ့တာဖြစ်ပြီးလက်ရှိမှာယောဂါဖြစ်ပွားသူ23ဦးရှိနေပြီဖြစ်တယ်လို့လာရှုမြို့ကျန်းမာရေးဦးစီးဌာနစင်းနေရသိရပါတယ်။ဒီယောဂါဟာလာရှုမြို့နယ်12မိုင်ကွာဝေးတဲ့ဘုံဘုံမြောင်စည်းကြီးရွာကနေစတင်ဖြစ်ပွားတာဖြစ်ပြီးလာရှု၊တိန်နီ၊ကုတ်ခိုင်၊ကွန်လုံ၊ဟိုပန်၊လောက်ကိုင်း၊ကုန်းချမ်းနဲ့ပန်ဆန်းစတဲ့မြို့နယ်တွေမှာပြန့်နှံ့ဖြစ်ပွားနေတာဖြစ်ပါတယ်။လောက်ကိုင်းမြို့နယ်အတွင်းမှာဖြစ်ပွားသူအများဆုံးဖြစ်ပြီး6ဦးမှာ2ဦးသေဆုံးခဲ့ပါတယ်။ဂျပန်အုံနောက်မြေအောင်ယောဂါဖြစ်တဲ့ဖြစ်တဲ့လူနာကျွန်တော်ဒီဘက်ဒေသမှာ14ဦးဟိုဘက်မှာကိုအလုံး23ဦးပေါ့ကျွန်တော်ရှိပါပြီ။ဟုတ်ဆိုတော့အဲ့ဒီမှာ positive ဖြစ်တာအလုံးကျွန်တော်တို့6ဦးရဲ့ဟိုဘက်ကလောက်ကိုင်းဒေသပေါ့လောက်ကိုင်းဒေသပြင်မှာဖြစ်တာရဲ့ဆိုကျွန်တော်တို့ယောဂဘူရှာကိုတွေးရှိထားတဲ့ဟာ10ဦးရှိပြီပေါ့နော်အိမ်မွေးတိရစ္ဆာန်တွေကိုကြိုက်တဲ့ခြင်းတွေကလူတွေကိုကြိုက်တာကနေဂျပန်အုံနောက်ရောင်ယောဂဖြစ်ပွားတာဖြစ်ပြီးအဲ့ဒီယောဂအတွက်ဆေးမရှိသေးဘူးလို့သိရပါတယ်ယောဂဖြစ်ပွားသူအများစုဟာတေဆုံးလို့ရှိပြီးမတေဆုံးသူတွေကခန္ဓာကိုယ်မှာတေရပါထိခိုက်နိုင်တဲ့ဝေဒနာတွေကိုခံစားရနိုင်တာကြောင့်ခြင်းမကြိုက်ခံရအောင်နေထိုင်ကြဖို့နဲ့အိမ်မွေးတိရစ္ဆာန်တွေကိုနေအိမ်တွေနဲ့အဝေးမှာမွေးကြဖို့ကျန်းမာရေးဌာနတာဝန်ရှိသူတွေကပြောပါတယ်ချင်းချောင်းဖြစ်တဲ့သွေးလွန်တုပ်ကွေးယောဂါကတော့ပြီးခဲ့တဲ့နှစ်နဲ့နိုင်ရှင်ဖြစ်ပွားမှုရောကြတယ်ဆိုပေမဲ့အခုနှစ်ဇွန်လမှာဖြစ်ပွားမှုများပြားခဲ့တယ်လို့သိရပါတယ်။အဲဒီအတွက်လာရှုမြို့ရက်ကွက်တွေနဲ့စာတင်ကျောင်းတွေမှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကလူငယ်တွေ၊ကျန်းမာရေးဌာနဝန်ထမ်းတွေနဲ့စေနာရှင်တွေပူးပေါင်းပြီးချင်းစည်းတွေလိုက်လံဖြန့်ပေးနေပါတယ်။ဒီအချိန်ကမုတ်ရသည်ချင်းပေါ်များတဲ့ရသည်ဆိုတဲ့အခါကျတော့ဒါကျောင်းသူကျောင်းသားတွေအတွက်ပို့ပြီးတော့မှအဆင်ပြေပြေနဲ့စာတင်နိုင်အောင်လို့ဆိုပြီးတော့ရည်ရွယ်ချက်နဲ့ကျွန်တော်တို့ဒီအချိန်မှာအခန်းစီကျွန်တော်တို့ကြောင်းပိတ်တဲ့ရက်တွေမှာလိုက်ပြီးတော့ဖြန့်တဲ့အစီအစဉ်လုပ်ပါတယ်။ရှေ့လျှောက်ပြီးတော့လည်းကျွန်တော်တို့ကြောင်းပိတ်တဲ့ရက်မှန်သမျှအကုန်လုံးကျွန်တော်တို့ဆက်ပြီးတော့လုပ်တော့မှာပါ။ဂျပန်အုံနောက်အမေးအောင်ကျွန်တော်ဒီပိုးကကျွန်တော်တည်စေနိုင်တဲ့အတွက်ကြောင့်မလို့လူကိုကိုက်ပြီးရင်တစ်ပတ်ဆိုရင်တည်ပြီ။နောက်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့အဓိကလိုက်လို့ရတာကဂျပန်အုံနောက်အမေးအောင်လိုက်လို့ရတယ်။အခုကျွန်တော်တို့လာရှိုးမြို့ပေါ်မှာလည်းမြို့ပေါ်ဆိုတာတော့ဒီယွာနီခြုံစားပေါ့နော်။အကမနာကြွားတို့နောက်ပြီးကျွန်တော်တို့မေဟန်တို့နောင်မွန်တို့အဲ့ဒါမျိုးတွေမှာပါကျွန်တော်တို့ဒီဂျပန်အုံနောက်အမေအောင်ယောဂါဖြစ်နေတယ်။အဲ့တက်တက်ကြောင့်ကျွန်တော်တို့အဲ့ဒီယွာတွေကိုတော့တွားပြီးတော့မှလိုက်လုံနေရတဲ့အတွက်ကြောင့်ကျွန်တော်မျိုးပေါ်ကိုမျိုးပေါ်မှာကျတော့များတော့ဖြစ်ရင်တွေးလုံတုတ်ကွေးပဲဖြစ်တယ်။အဲ့တော့ကျွန်တော်တို့တွေးလုံတုတ်ကွေးကိုလောလောဆယ်ခဏထားပြီးတော့မှဂျပန်အုံနောက်အမေအောင်ယောဂါပို့တည်အောင်လို့အဲ့ဒါကိုကျွန်တော်တို့လိုက်ပြီးတော့မှအဓိကထားလိုက်လို့ရပါတယ်။သွေးလွန်တုပ်ကွေးယောဂနဲ့ဂျပန်အုံနောက်ရောင်ယောဂတွေဟာအရင်ကကလေးငယ်တွေမှာပဲအဖြစ်များတာဖြစ်ပေမဲ့လက်ရှိမှာလူကြီးတွေမှာလည်းဖြစ်ပွားနေပါတယ်။ချင်းချောင်းဖြစ်တဲ့ယောဂဖြစ်တာကြောင့်ချင်းပေါက်ဖောက်အောင်ကာကွယ်ဖို့နဲ့ယောဂဖြစ်ပွားလာရင်သက်ဆိုင်ရာကျန်းမာရေးဌာနတွေကိုအများဆုံးတွားရောက်ကူတာကြဖို့ကျန်းမာရေးဌာနတာဝန်ရှိသူတွေကတိုက်တွန်းထားပါတယ်ခင်ဗျာ။